ကံတရားဆရာအောင်တရားနှလုံးသွင်းကြတရားပဲအာယုံပြုကြယနေ့သာသနာနေ့2550ခုနှစ်ကောသတက္ကရေ1369ခုနှစ်ပထမဝါဆိုလာပြည့်ကျော်10ရက်နေ့17ရက်နေ့ခရစ်တက္ကရေ2009ခုနှစ်ဇူလိုင်လ10ရက်နေ့ရန်ကုန်မြို့ဗဟန်းမြို့နယ်နတ်မောက်လံအမှတ်82မောကဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲချုပ်ကြီးဤဓမ္မရိတ်တာကြီးအတွင်း၌စွန့်တကားစွမ်းမအလှတကားအလှအမဓမ္မဒါနကုသိုလ်ရှင်အတိတ်တို့ဤပစ္စယနုဂဟကိုခံယူကဝိညာဝဆလူငယ်မောင်မယ်အပေါင်းတို့ဤလောအားဒါနကိုခံယူလျက်မကောဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲချုပ်အမှုဆောင်ကော်မတီလူချင်းမင်းများမှဥဆောင်ပြီးနှစ်စဉ်မပြတ်လမ်းစဉ်မပြတ်စီရင်ကျင်းပပြုလုပ်အပ်သောမကောဝိပဿနာ10ရက်အဋ္ဌထံအလုတ်တင်အလုတ်ပြီးအထူးတရားသက္ကံပွဲကြီး၏6ရက်မြောက်သောနေ့ဤ6ရက်မြောက်သောနေ့ဤပုဤနန္နပိုင်ခန္ဓာနာယမ၈နာယီချိန်တိဟောကြားအပ်သောနိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနီပါဠိတော်ဝိသုတ်တိမေအထကရာနှင့်မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခန္ဓာဉာဏ်ရောက်ပဋိစ္စသမုပ္ပါဒိဋ္ဌိဖြုတ်သင်္တန်တရားတော်ဣန္ဒနံတရားတော်ကြီးကိုမဟာကျသိမိမနာကျသိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညဉ့်ညာဖြားပြကရောလိုက်ကြပါအောင်စုနမောတတ္တသဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာသမ္မာသာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယောနာတုပါကျေးဇူးတော်ရှင်အကမဟာပန္တိတာမုဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြားမှဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေတာတည်ကုန်းတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖျားပြရွတ်ပပုသောပြီတရားပွင့်စလိုက်ကြရအောင်သာနေပြသန္တရာမလျှောင်းသည်ဂိုင်းဆိုရလို့ဒီဆိုလိုက်ကြရအောင်မူလနှပြဆိုသည်မာအဝိဇ္ဇာနိဒ္ဒနာသစ္စာနှခုဆိုသည်မာသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာ
Lego alwa so di ma ate shang dalwa Siso ban shu dalwa Siso ban shang dalwa Anaga shu dalwa Yenga sanaba so di ma Weza tinkara Weyana yo Sala yurna Pata uira Sena umaran kama bhava Sati zara marana Tayago miyane sodhima Vesa sora Mati rago khavare Tengkara sora Yulaudago khavare Vesa sora Hati-sai-go-kho-vare Nā-yau-sora Tvā-jindā-nā Tvā-rāgāyau Sā-jindā-nā Sā-rāgāyau Ē-jindā-nā Ē-jā-yau-lo-kho-vare Kallā-yara-nā-sora Āyara-nā-chau-pā-go-kho-vare Āyarana chaupāsura Nyesi nā nākā Laya gose Pātta sura Tvethi rāgu khabāre Virana sura Khandra rāgu khabāre Sena sura Tanita rāgu khabāre Umarasura Svallanago Khovare Kamabhavasura Yulau Atautago Khovare Sati Sura Patitande Nirago Khovare Sarasura Orago Khovare Maranasura Tirago Khovare Sokka sura soyenago khovare Parideva sura mochirago khovare Dokka sura kosenyarago khovare Dhammanata sura sesenyarago khovare Upayata sura yinzvabulaunago khovare Toma esa sodima Virana ne dana desa Samabhava ne zati desa Naya mula sodima Sanami avesa Vatava sodima Kileta avo Sama avo Vipākāvā kīlētāvā dhaumā sodhīmā Vesā dhannā umārā kāmāvā nabhā sodhīmā Tengkārāne kāmā bhāvā Vipākāvā shepā sodhīmā Vesā nāyautālā yarnā pātā virannā Sati Umabhati Bhava Saramarana Kala Taubhya Sodhima Ape Kala Yabhujya Sethu Sobhan Kala Naugilakanaga Kala Shinyana Sethu Sodhima Dejaun Shinyangava Sitopan Chang Sinyangava Nagasudhiyangava Ate Chang Sinyangava Sudhima Sitopan Chang Sinyangava Sudhima Thank you.
修亲呀，阿爸做的妈。一些对说的嘛，木兰的家的对，这三的苦的对，肋骨的乱的对，应该是那八的对，走马杀的对，我走啊的对，嘎啦东家的对。亲呀那些的对一些对过很多钱嘛一些阿弟但他拉妈乐讲的阿龙没老起来的恰恰你要带到一里亚不平非常大的流差音比好家来感到对呀这么没有过阿勇的吧什么多为เสร็จแล้วนายอยู่มาตั้งนายจะบาบิเอ๊ะอกุตินันเตยอหนิจาเดอศีลก้องอศีลญาติพะยาอศีลพะยาเมียธรรมกริกาเมียจูซายินเนผิดบอลาได้อคาอีแก้ตุดอปริสัตตมุปปะตินันเตยอเมียโกปูชาเรเมซื่อยิงอีโซยุเตยอโกไม่ปิ่มไม่โกกะนี่อุสางบิ่ดอมาซูเปซูเปไล่เลยศีลตะบ้ามาไม่จาอ10นาทีเป้จาเดအဲ့တော့10မိနစ်လောက်ကလေးဆိုလိုက်ပြီးလို့ရှိရင်ဒီဆိုယုတင်နန်းကိုဆိုယုတရားကိုကြည်သွားတဲ့အခါကျတော့ကြည်ညက်သွားပြီဆိုရင်ကိုဟောချင်တဲ့တရားကိုဟောလိုက်ရင်ယောဂီတွေရဲ့နှလုံးသားထဲမှာမိမိဟောသမျှလေးတွေကအများကြီးကြံခဲ့တယ်။ဘာလို့ကြံတာလဲမေးဆိုယုတရားဘာနဲ့တူလဲလို့မေးအဲ့နဲ့တူတယ်။ဆိုယုတရားဘာနဲ့တူလဲအဲ့နဲ့အရှင်များတို့တပည့်တော်ပြောပြလိုက်တဲ့သဘောအနဲ့အဓိပ္ပာယ်ဒိဋ္ဌိပြုအရတာအမှန်တရားတို့ဒီလက်ဆောင်ပစ္စည်းနဲ့တူတယ်ဟုတ်လားလက်ဆောင်တွေဘလို့ပေးပေးအိတ်မပါတဲ့ပုံကူအတွက်ကတော့ယူနိုင်စရာအကြောင်းရှိပါမလားဟမ်ယူနိုင်စရာအကြောင်းမရှိဘူးဒါကြောင့်သူတို့ကိုတကယ်လိုစီခြင်းနဲ့ရစီခြင်းနဲ့ယူသွားစီခြင်းနဲ့ဆိုရင်သူတို့ကိုအရင်ဆုံးလက်ဆောင်မပေးခင်ဘာကန့်လန့်ထားရမလဲအိတ်ကလေးကန့်လန့်ထားလိုက်အဲ့တော့အိတ်ကလေးရှိတဲ့အခါကျတော့လက်ဆောင်တွေထည့်ပေးလို့ပေးတဲ့လောက်သူတို့အကုန်လုံးတည်လို့မရလားရလားဟဲ့ဒါကြောင့်မလို့တချို့ကဒီပရိသတ်သမုပ္ပါဆိုရိုးကိုဆိုရမှာကိုပြင်းနေမဆိုခြင်းမူတချို့ကဒီဆိုရိုးတင်တန်းကိုအခုလိုအစင်တစိုက်ကြကြကလေးပို့ချပေးရခေါမန်းတော်မှာမသိကြအောင်ပလင်မော်ရောက်ပြောတော့တာပဲတော်ထောက်တောင်းထောက်ဟိုအစင်တစိုက်လည်းမပါဘူးအကွက်ချလည်းမပါတဲ့အခါကျယောဂီကခဏဟိုဟာမှတ်လိုက်ခဏဟိုဟာမှတ်လိုက်ခဏဒီဟာမှတ်လိုက်ဆိုတော့ဟိုတရားစခန်းနေတာအချိန်ကြီးများများဝင်လာတာပရိသတ်သမုပ္ပါဆိုရင်ဘာပြောမှန်းကိုမသိတာဒီအများကြီးရှိသေးတယ်ဒီမှာမဟုတ်ဘူးအောက်ဟိုအထက်မှာအထက်မှာအထက်မှာနော်တို့မန္တလေးဘက်မှာပြောတာဟောတို့ဒီဘက်ကတော့အမေကျေးဇူးရှင်ပါရမီရှင်သူတော်ကောင်းကြီးတွေကတကက်ဆွန်းဆွန်းထက်တဲ့ဓမ္မဂရိကအကျော်မအရှင်ကောင်းအရှင်မြတ်တွေကတို့ရန်ကုန်မှာကအများကြီးဟုတ်ရဲ့လားအေးအပွဲချုပ်ဓမ္မဂရိကဆရာဘုရားကြီးတွေကအများကြီးဆိုတော့ဒီဆရာတော်ကြီးတွေရဲ့တင်နန်းတရားကိုကြေပွန်စွာနာထားတယ်တို့သူတော်ကောင်းများအတွက်ကတော့အထူးပြောစရာမလိုဘူးပေါ့ဟိုဟိုတော့ပဲအရက်တွေပါလေတို့အထက်ပြည်တို့ပါအဲ့လိုမျိုးတင်နန်းပို့ချိုင်လေဒီလိုအခြေခံပါမတို့အထက်ပြည်ကပုံကိုယ်တွေကညံ့ထိုင်နေအောက်ကလူတွေနဲ့မတူဘူးဒါကြောင့်အရှင်များများဟဲ့ဆိုရိုးလေးတွေကပို့ချပေးရင်အရှင်များတို့ဟောသမျှနေတို့အကုန်နားထဲဝင်သွားမယ်အလုံးမှတ်မိမယ်အကြရမှာအရှင်များတို့ဟောတဲ့တရားကောင်းလိုက်တာဆိုတာဖြစ်လာမှာဘာဖြစ်လို့ကောင်းတာလဲမှတ်လဲမှတ်မိတယ်နားလဲလဲလို့ကောင်းတာဟောကြရလားကိုဘလောက်ပဲလက်ကောင်းထွက်မတတ်အော်နေအော်နေတို့နားမလဲရင်မကောင်းဘူးဟုတ်လားတချို့ကကောင်းတယ်ကောင်းတယ်ရန်ကောင်းမှန်ကောင်းအကန်းကောင်းကလည်းရှိသေးတယ်ဗျာကြိုက်တော့ကြိုက်တယ်ဘာကြိုက်တယ်ဆိုရန်ကြိုက်မှန်ကြိုက်အကန်းကြိုက်ဟုတ်လားဟိုကြိုက်ကောင်းတဲ့ကောင်းကြိုက်ကရှိသေးတာဟုတ်ဗျာကိုကြိုက်လို့စကောင်းတာလည်းရှိသလိုကောင်းလုံးလုံးကိုကြိုက်တာကလည်းရှိပါတယ်အဲ့တော့ကြိုက်ကောင်းတဲ့ကောင်းကြိုက်ဘယ်ဟာကောင်းတော့ဟုတ်ပါပြီဟုတ်လားကိုကြိုက်လို့ကောင်းတာကတော့အဲ့ဒါတော့သိဥစားမပေးပါနဲ့ကောင်းလုံးလုံးကိုကြိုက်တာဖြစ်ပါစေဟုတ်မလားနော်ကဲကောင်းပြီဒါဖြင့်ရင်ပဋိစ္စသမုပ္ပါတန္တရာရှင်းလဲရယောဂီတို့ပုံညတန္တရာရှင်းလဲတာအလိုလိုလားအကြောင်းကျိုးလားဟဲ့အကြောင်းကျိုးနဲ့လဲတဲ့နေရာမှာအင်္ဂါဘယ်နှပါတဲ့တုံး12ပါအဲ့လိုအင်္ဂါ12ပါကိုအနည်းချုပ်လိုက်ရင်အကြောင်းနဲ့အကျိုးအကြောင်းအင်္ဂါကိုကြည့်လိုက်တော့အတိတ်အကြောင်းအင်္ဂါကဘယ်နှပါတုံး2ပါ2ပါတော့ဘယ်သူနဲ့ဘယ်သူပါလဲဟုတ်ပြီဒါဖြင့်ဒီမှာ3ခွက်ကိုကြည့်လိုက်တော့ပစ္စုပန်အကြောင်းအင်္ဂါကဘယ်နှပါတုံး3ပါဘယ်သူတွေလဲပြောသဏ္ဍာဥမာရံကာမဘဝအတိတ်အကြောင်းအင်္ဂါက2ပါသစ္စာဘွဲ့ပါသစ္စာ
ဟောပြောပြီးပစ္စုပန်အကြောင်းအင်္ဂါကသုံးပါပစ္စာဘွယ်ပါသစ္စာဒါဖြင့်၄အကွက်နဲ့၃အကွက်ဒီအကြောင်းချင်းလည်းမတူဘူးလားသစ္စာချင်းလည်းမတူဘူးလားတဲ့တူရင်ပေါင်းလိုက်တော့နှစ်နဲ့သုံးနဲ့ပေါင်း၅နှစ်နဲ့သုံးနဲ့ပေါင်းဒါပြအကြောင်းအင်္ဂါဘယ်နှပါတော့၅ပါဟောအကျိုးအင်္ဂါကြည့်လိုက်တဲ့အခါကျတော့ပစ္စုပ္ပန်နှစ်ခွဲ့အကြောင်းလားအကျိုးလားခန္ဓာဘယ်နှပါတော့ဘာသစ္စာ၄ခွဲ့ကိုကြည့်လိုက်တဲ့အခါကျတော့အကျိုးအင်္ဂါဘယ်နှပါတော့၂ပါအကျိုးအင်္ဂါဘယ်နှပါတော့၄ခွဲ့အကျိုးအင်္ဂါ၂ပါပါတယ်တော့ဇာတိသရမရဏအကျိုးအင်္ဂါအနာကအကျိုးအင်္ဂါဘယ်နှပါဒါပြင်သစ္စာဘွဲ့ဘာသစ္စာဒါနှစ်ခွက်နဲ့လေးခွက်ဒီသစ္စာချင်းလည်းမတူဘူးလားအကျိုးချင်းလည်းမတူဘူးလားသူတော့၅နဲ့နှစ်နဲ့ပေါင်းဟာဒါပဲအကျိုးအင်္ဂါက9ပါအကျောင်းအင်္ဂါက5ပါ5နဲ့9ပေါင်းဘာ12ပါတော့အင်္ဂါ12ပါအဲ့တော့အင်္ဂါ12ပါလဲရတာလဲခြင်းလို့လဲတာလားအကျောင်းအကျိုးလားအကျောင်းအကျိုးတွေလဲနေရတာကဖြတ်လို့လဲတာလားစက်လို့လဲတာလားဟဲ့ဒါတော့အင်္ဂါ12ပါတရေကိုများနေပြီးတော့ပါလာလဲ3ပါအဆက်အင်္ဂါနဲ့အဆက်နဲ့စက်ပုံတွဲပုံတွားခြင်းလို့စနေတာလို့မှတ်ပါဟုတ်ပါလားနော်အဲ့တော့အင်္ဂါ12ပါးနဲ့အကြောင်းအကျိုးလက်ရတာမှတ်တာသကလုံးအဆက်အကူလေးကိုသတိထားလိုက်အမေးလေးကိုသတိထားအင်္ဂါ12ပါးအကြောင်းအကျိုးလက်ရတာလဲခြင်းလို့လဲတာလားဖြတ်လို့လဲတာလားစက်လို့လဲတာလားအဲ့ဒါကြောင့်ဖြတ်လို့လဲတာလားစက်လို့လဲတာလားဆိုမှအဆက်တဲ့ကိုဓာတ်ကိုဝင်ချတော့မှာဟုတ်သွားဟုတ်လားမိကောင်ကလည်းမိတာအောင်မကကောင်းမိဒါပြင်ဖြတ်လို့လဲတာလားဆက်လို့လဲတာလားဟေ့ဆက်ပေးလိုက်တဲ့အဆက်ဘယ်နှပါလဲဟောအဆက်ဘယ်နှပါလဲဘာတယ်လဲပြောအဆက်ဘယ်နှပါလဲဆိုင်ယောဂီတို့ဘုန်းကြီးတို့အတိတ်တုန်းကလည်းခန္ဓာဘယ်နှပါရခဲ့တာလဲခန္ဓာ၅ပါးရကြတော့ခန္ဓာရရဲ့ဩနာတိပွဲတွေမနှွဲရောက်လားနှွဲရမလားဆက်နှွဲတဲ့အခါကျတော့အချိန်တန်ခန္ဓာရှိတော့ပြေးပါပဲဗျာနော်ဂိုင်းသေးကနိမိဆိုတော့အိယာဖြာကရောက်ပြီပေါ့ဗျာအိယာဖြာကရောက်ပြီဆိုတဲ့အခါကျတော့ယမိယဖပေါ့ဗျာယတ်နာယကယောဟနာယကသွေကြီးမျိုးကြီးယက်ကြီးဝါကြီးတဲ့ကလူကြီးတွေအိမ်မတက်လာပြီထုံးစံတိုက်လာပြီဒါတက်ကလူမမာကိုကြည့်လိုက်တဲ့အခါကျတော့အချိန်တန်တိတ်မကောင်းဘူးမကောင်းတဲ့အခါကျတော့ကြည့်ပြီးတော့မှโอ้มิบ่าอ้างแห่เสียหลุดตะเลยกว่าฮ้อเม็นหลุดได้ฮ้อกุตุฤอายใหญ่ชื่อเลยฮ้อเม็นพระยาฤเตกระเดเจ้านี่สอกระวาสุตังงานนี่กระเถิงตังงานนี่เม็นหลุดกระเดเลยเม็นนี่ถึงกว่านิพพัตตกุตระขันธ์นี่ได้กว่าเม็นซ้นนี่บาฤล้างนี่ล่ะเว้ยกว่าเม็นไอ้มาเม็นถ่ายกระยัดกระดุกระฤชื่อนี่ล่ะเว้ยเออเม็นนี่ได้ซ้นนี่ล้างน่ะกุตุฤล้วนฮ้อบะมาพระยาเตกระล่ะเลยกว่าฮ้อเม็นนังก็ลุกขึ้นล่ะเลยฮ้อกุตุฤนี่ก็เปลี่ยนไปตริยะอ๋อลุสากานุตติบาละသာဃာနုတ္တိသာဃာစွန့်ကြဲပိကံလူတန်းကြတာပေါ့အနုတ္တိပြန်လဲတရိယတရိယအောင်လဲဘေးကတိုက်တွန်းပေးတယ်ဟုတ်ရင်လားဘာတိုက်တွန်းပေးတဲ့အခါကျတော့အင်းဟုတ်ပါတယ်ကျွန်တော်ကုသေလို့ပဲအေးဒီအချိန်မှာမင်းတို့ငါတို့အာကိုရအစ်စ်ကတော့ကွာဖခင်ကလည်းဟောထားတော့ကိုကွာဟောဖခင်နဲ့သူဝင်သွားတော့မှာဖခင်နဲ့ဝင်တော့မှာနော်သူတိတိလောက်တော့သူဝင်မှာပေါ့ဗျာဒါတော့အဲ့တော့ဘုရားကလည်းဟောတာလေကွာကမ္မတကောမိကမ္မထာရတော့ကမ္မပါနုကမ္မပရိသရဏယံကမ္မံကရိတံဒီကလေနာဝံပုပကံဝါဟောပါဠိတွေတစ်ခုနှစ်ခုလောက်တတ်တော့လည်းဆရာကြီးဖြစ်သွားတာပေါ့လေအဲ့ကြတော့ဟောကမ္မတကောမိကမ္မထာရမင်းကန္တာလေးအမိကန္တာလေးဖောက်ကွာမောင်းကွာမင်းဘုရားဟောတာလားကွာမင်းမင်းဘုရားဟောကွာမင်းကငါငါအရန်ပြောတာမဟုတ်ဘူးမင်းဟောကမ္မတကောမိကမ္မထာရကမ္မပါနုကမ္မပရိသရဏယံကမ္မံကရိတံဒီကလေနာဝံပုပကံဝါကွာမင်းမင်းကန္တာလေးအမိကန္တာလေးဖောက်ကွာကန္တာလေးမိကိုရလဲလဲရအားကိုရအစ်စ်ကွာဒါကြောင့်သူဗုဒ္ဓဘာသာတွေကကနဲ့ကြရချုပ်ကိုယုံကြည်တာလေကွာမင်းလည်းသိဒါကြောင့်မင်းကုသိုလ်တွေလုပ်ခဲ့တာပဲဟုတ်ပါတယ်ဗျာအေးဟုတ်တယ်ဆိုရင်ကွာမင်းဘာအားငယ်ကြလို့လဲမင်းလုပ်ထားတဲ့ကုသိုလ်တွေကိုပြန်တရိယာလိုက်ပါလားဟောသူကလည်းပဲသူတိတိလောက်ကလေးသူတိုက်တွန်းတာဆိုတော့သူကလည်းဘာသိဆိုကံလောက်သိတာဗျာသူကလည်းဘာလောက်သိတာလဲဩကံလောက်သိတာဖယားဟောတာတဲ့သစ္စာဉာဏ်ဝိပဿနာဉာဏ်ကြီးရှိပါသေးလားဆိုတာကိုသူသိရလားဟမ်ဘေးကလူကလည်းလာပြောတဲ့သူလည်းမသိဘူးဟုတ်လားလာပြောတဲ့လူကလည်းမသိဘူးနားထောင်တဲ့လူကလည်းဘာမှမတတ်ဘူးအဲ့ဒါမသိတဲ့လူကပြောတာကိုမတတ်တဲ့လူကနားထောင်တယ်ဆိုတော့အဲ့ဒါပြောတာဟုတ်လားဟောလည်းဘာမှမသိဘူးအဲ့ဒါကံလောက်ပဲသိတဲ့ခါကျတော့မင်းကံနဲ့ကံရဲ့အကျိုးကိုယုံကြည်ရတယ်ကွဆိုပြီးတော့ကလာကံကြီးပြောလိုက်တဲ့ကဩတို့ကလည်းတက်တက်လုံးကကံတာလည်းအမိကံတာလည်းအဖဒီလိုနေလာတာဗျညံအမိညံအဖရဲ့လို့များကြားဘူးလိုက်သလားကြားကိုမကြားဘူးခဲ့ဘူးဟုတ်ပါရဲ့လား
ဘဝတဏ္ဍာလျှောက်လုံးကံနေတဲ့အချိန်ကုန်လာတာကိုလုတ်ခဲ့တဲ့ကံတော့ကလည်းပြန်ကြည့်ပြများတော့အဖြစ်တစ္ဆာတိလုတ်ခဲ့ရလားမသိပဲလုတ်ခဲ့ရလားမသိတာကအဝိဇ္ဇာဟုတ်ပြီမသိတာကပြုတ်လုတ်တာကအဝိဇ္ဇာပစ္စယပရိစ္ဆသမုပ္ပါလို့ရဘယ်ကွက်တော့သိကွက်အကျိုးတရားလားအကြောင်းတရားလားဘာတစ္ဆာလဲဘုသမုဒိယတစ္ဆာမြန်မာလို့ပြန်မအောင်သိရနော်သိရချောင်းအမှန်ပြန်မအောင်ပါလေတော့သာမသိတဲ့ကုသိုလ်ပါလေသစ္စာမသိတဲ့ကုသိုလ်စိတ်ဓာတ်တွေလုံတော့ဖရားတဲ့ចောင်းသောစိတ်တဲ့ကုသိုလ်လုံသစ္စာမသိတဲ့ကုသိုလ်မှန်သမျှချမ်းသာចောင်းလားဆင်းရဲចောင်းလားချမ်းသာចောင်းလားဆင်းရဲចောင်းလားဆင်းရဲចောင်းခက်ကောင်းမိတာပြောလို့ရှိရင်ယောဂိတို့ဘုန်းကြီးတို့အတိတ်တုန်းကဆင်းရဲចောင်းအလုပ်တွေမလုပ်လားလုပ်ခဲ့သလားအဲလုပ်ခဲ့ပါတယ်ကုသိုလ်လုပ်ပြီမဲ့လဲသစ္စာမသိတဲ့ကုသိုလ်ကြီးလုပ်ခဲ့အဲ့ဒါကိုဘေးကလာပြောတဲ့ပုဂ္ဂိုလ်ကอ๋อตุลุถ่าได้กุตุริหาเสียเจ้ากุตุริบ่ล่ะลูกตมุริยะติสสะริปวาถ่าได้บ่ล่ะลูกเบิกาหลูกาก็ติดล่ะไม่ติดหรอกตูก็แลตูติดแล้วเลยตูต้นน่ะบ่เอยต้นน่ะโหกายกันชีโกไดงาแลอ๋องาลุถ่าได้กุตุกะติสสะไม่ติดได้กุตุบ่ล่ะเสียเจ้ากุตุบ่ล่ะกุตุได้อากุตุย่อกะได้อลุติบ่ล่ะไม่ตันชินได้กุตุบ่ล่ะกุตุอตุริบ่ล่ะตาธนาปะกุตุยี้บ่ล่ะลูกก็ตัวเนี่ยตูก็ขอขั่วชะวิบันลูกติดล่ะเฮ้เบยติมาแล้วดีเตียาမျိုးมาမနာဘူးကွာမှတ်တာပဋိစ္စသမုပ္ပါတရားကိုမနာဘူးလို့ကတော့တိကိုမသိနာဘူးအောင်တော့တော့မှအပေါ်ရလေးနဲ့ထောက်သွားတော့နားကိုမလဲဘူးဘောကြရလားသစ္စာမသိတာကအဝိဇ္ဇာဖရဲစွန့်တော့တဲ့ပန်းကလွတ်တာကသင်္ခါရအဝိဇ္ဇာတွေကိုကောက်တော့မောဟစုတောင်းတော့တဏှာကိုတွေကိုကောက်တော့လောဘငါလုတ်ငါရမှာပေါ့ဆိုတာကဒိဋ္ဌိကုသလအကုသလသာမင်းစွန့်တော်တဲ့ပက္ကတာကကုသောစွန့်တော်တဲ့ပက္ကတာကမတိကြတဲ့ကရောက်ပြီးတော့မောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့ကအကုသောဒါဖြင့်အရာသုံးစကားနဲ့တဲ့ပြောဆိုရင်ငါးပြာအယုံကာမကုံဆူတောင်းနေတာကအကုသောစွန့်တော်တဲ့ပက္ကနေတာကကုသောတဲ့ဘာရောတော့ဟုတ်ပါတယ်ဟုတ်ပါတယ်ကုသောတဲ့ဘာရောတော့ဒါဖြင့်အကုသောရောတဲ့ကုသောသည်အပြစ်ကင်းသောအလုလားအပြစ်ရှိတဲ့အလုလားကုသိုလ်အစ်စ်လို့ခေါ်လို့ရမလားအားဒါပဲဒီကုသိုလ်ကအစ်စ်လားအတုလားဟဲ့ဒါပြန်ကုသိုလ်ကကုသိုလ်တတ္တအချုပ်ပေးမှာပဲအာကုသိုလ်ကလည်းအာကုသိုလ်တတ္တအချုပ်ပေးမှာပဲမိတ္တကကံလို့ခေါ်တယ်ဗျဘာကံလဲလဲမိတ္တကကံကုကုဒဝတိသုံးနဲ့ပြောရင်အဖြူအမဲရောတဲ့ကံဘာကံလဲဟဲ့အဖြူအမဲရောတဲ့ကံကုသိုလ်ကအဖြူအာကုသိုလ်ကအမဲအဖြူတည်းပါရောဟာအဖြူအမဲရောတဲ့ကံဗျကိုလုတ်ခဲ့တော့ကတဏ္ဏကြပြမအဖြူမဲရောတဲ့ကံကြီးလုတ်ခဲ့တာ။ဘာမသိပဲနဲ့လုတ်ခဲ့တာလဲ။ဒါတော့နိဗ္ဗာန်ရောက်ချောင်းတရားဟောမယ်ဆိုကံဝေဖန်အောင်ပါဗျ။ကံချောင်းကိုကောင်းကောင်းနားလည်ဖို့မလိုလားလိုသလားရဲ့။ဒါကြောင့်မနေ့ကယောဂီတို့ပြောခဲ့တယ်ကုကုဒဝတိကနေယူတာမှကံဘယ်နှမျိုးတယ်လဲ။ကံဘယ်နှမျိုးလဲ။အဲ့ဒီကံလေးမျိုးလေးကိုနည်းနည်းလေးမှတ်လိုက်ပါတော့ဗျာ။ကဲမထူတော့ပါဘူးကံလေးမျိုး။ဟုတ်လား။ကံလေးမျိုးကတိအဖြူကံ။တိကဘာလဲဟဲ့။ကပုံနာတင်ဒီယကိုဟောတဲ့တရားနော်တက်ကဘာကံလဲနှစ်ကအမဲကံနှစ်ကသုံးကအဖြူအမဲရောတဲ့ကံသုံးကဘာလဲတော့လေးကအဖြူအမဲမရောတဲ့ကံလေးကဘာလဲလဲဟောကံဘယ်နှမျိုးပါလဲလေးမျိုးအဖြူကံကလည်းဖြူသောအချို့ကိုပြင်ပါပဲအမဲကံကလည်းမဲသောအချို့ကိုပြင်မယ်အဖြူအမဲရောတဲ့ကံကလည်းအဖြူအမဲရောတဲ့အချို့ကိုပြင်မယ်အဖြူမဲမရောတဲ့ကံကလည်းအဖြူအမဲမရောတဲ့အကျိုးကိုပေးမှာပဲ။ဟောကြရလား။ကံအလုံးပဏ္ဏမျိုးလဲ။အဲ့တော့အဖြူကံဖြူသောအကျိုးကိုပေးတယ်ဆိုတာကအဖြူကံကကုသိုလ်တတ္တကိုပြောတာ။ဟုတ်လား။ကုသိုလ်တတ္တကအကျိုးပေးလို့ရှိရင်ကုသလံအနဝဆဒုက္ခဝိပါကလက္ခဏာပေါ့ဗျာ။ကုသိုလ်ကအကျိုးပေးရင်ချမ်းသာအကျိုးကိုပဲပေးမှာ။ဘာအကျိုးပေးမှာလဲ။ချမ်းသာအကျိုးကိုပေးပါလေ။ကဲလောကသမုဒိစကားနဲ့ပြောရင်ကုသိုလ်ကအကျိုးပေးတဲ့အတွက်ကြောင့်မလို့ဟောအခုလူဘဝလူခန္ဓာနတ်ဘဝနတ်ခန္ဓာဗြဟ္မာဘဝဗြဟ္မာခန္ဓာတွေမရောလာရလားအဲ့ဒါအဖြူကံကဖြူသောအကျိုးကိုပေးတာအဖြူကံဖြူသောအကျိုးကိုပေးတယ်ဆိုပေမဲ့တစ္ဆာနဲ့ကြည့်ဘာတစ္ဆာလဲပြန်ပြောမယ်ပြန်ပြောမယ်ယောဂီတို့ဖရဲတဲ့စောင်းစောက်ထားတာဒီအမဲကံလားအဖြူကံလားဟဲ့ပြီးတော့သူစရိုက်တရား၁၀ပါးလေကာယသူစရိုက်၃ပါးဝစီသူစရိုက်မနောသူစရိုက်ပေါင်းလိုက်တော့သူစရိုက်တရားဘယ်နှပါးတော့တခါကုသလကမ္မပဒတရား၁၀ပါးမရှိဘူးလား
Dana tila bawana apa saya na wia wesa pati dana pada numodana dama bawana dama di dana teri duka mata le ho dah tu saya tiada benda baru seba ada tu saya tiada seba ko cina di Amerika lah apsukan lah kan apsukan ah apsudo aju pime jangan apa apsukan ah apa apsukan ah apsudo aju pime lewe lupa na buat jema buat kan apa benda baru Pada sahle, ni malu dia, saya cuci aman, ni malu dia. Jom kita kudo kamu lada, saya cuci lada, china cuci lada. Aw apsukan tadi kan acuhi marga, china cuci lada, saya cuci lada. No kanek kanya acuhi ko yang cide so, hota li, no kanek kanya acuhi ko, tadi yang cide no, aku yang cide so tu mah apsukan aku acuhi cahle dia. Sugan nga acu pi lo, pyu daw acu pi ma le. Pyu daw acu pi so la ga lukhanda, nakhanda, jamakhanda. Ara akudo ga acu pi da la, kudo ga acu pi da la. Kan na byo yin be kan le, pyu kan. Acu mo pi da pi la. Ba tet sa le. Nyama lo byo. Be kan ga acu pi da le. Phou nya me chin na ga sin ye acu pi ma, so yin di pyu kan tet tet ko Akutin, amakutin. Ya ya dia. Akutin, amakutin. Lolol ni alia pung api lo, amakutin musra. Bahasa saya masuklu. Ni malu jalan itu. Siyeju amma. Oh, tapi siyeju amma ngu ya masuk ini. Adue, apsugan tetek ale, amakutin. Malam nello piodalah, ama kau timulu piodalah. Sulu dagara dia, kudu dah lupa. Tinting yang ye bi aceh makong mati ne, dah dora. Siapa na? Ha dana malam nello tiada mesti ada kemarahan mabuan dulu piodalah, hoye lah. Ha mau bau dana malam nello mabuoye bau dia, lupa lupa. Tapi juga daro nasi nanti ane mogo ka dana pada, mape ibu mogo malah betan nello. Mape ibu, mogo dana mape ibu. Sama lah, sanji awal ni, ha, aku lihat jang jang ni, thamah bing man, kare suna jang ni, sabda mah, mape aku, aku lah lu, tinggi ya lu mana, thong lu mana, lah lekan ni lah, pade lah, mape mau dia, benar poni poni dia macam dana kau ben, ngat kau mabok, kuai lele si dah, mau kuai ya le si dah, mau kuai sejajar le si dah, mau slow dah le si dah, mau mengelasi le masih tinggi tinggi le matuah. Kalau mana, kau dah ibu mama masih dah juga. Tu mian tu dah lisa tau ni ada pawai ya. Kau ni lah. Ada tu mian tu dah lisa tau bilang ni mana tenya. Ah, allah masuk muka cuci cuci juga ada. Kau lah. Eh, cuci mian ya kalau ya kerja mana puni aita lumai sah le. Baru le, puni aita lumai sah le. Puni aita sebab tu puni dia le. Tahu cium muka, ya cium muka sih kan le. Aita mesti dia tenya lah le. Oh, dah usia lagi dua belas, dua belas lah, dua belas lah, bah. Pengin dia, eh dah tu niara kan? Awam ni biasa, acuh ni lagi tak ni lor lah. Siapa rumah tua malu awak? Kau belum no? Betul mana malu ni? Tu ni awam ni mudi dah buat bi. Kau acuh ni malu tak malu? Kau belum lah? Aku dah tanya dua belas, awam ni biasa, ah tak lor lah, berdua belu belu. Alam macam mana? Awam ni lah, siapa rumah? Awam ni lu, awam ni acuh ni siapa ni? Betul mana tu ni acuh mati orang? Tu ni aku mati ni. Hola, pilih yoga tu kalau nak puma sakata, tu mian acau makan dia ngagol lukau hoye lalu. So, balik tu. Jam jawab. Nada kong lah. Malih mana sosi mengelasi dah ya? Aduh, di taran ni tu, bermakar tak yang kau melu. Nampu makar, belok kau aku minyak melu. Wah, aku mampir dah. Beni aku yang kau melu. Eh kan, saya ada dua makar ni, dua piatin mana bu? Bermakar yang kau melu. Eh kan, makar tak, sebagai malu lekang, naya malu lekang, kata. Eh dah hujan macam ni, aku kata. Nah, kata ini dia, saya dah ini, bayi ini, saya ini, saya ini, kata ha. Eh kan makar. Kabilah kajara, wen lalu tu ni aja orang macam mana? Saran ni lenyut hubya.
ဟုတ်လားသူများအကြောင်းမကောင်းပြောသင်္ခေါ်လူကောင်းဟုတ်ရဲ့လားသူများအကြောင်းမကောင်းပြောမှာတော့ကိုယ်ကိုယ်တိုင်လူကောင်းမဟုတ်တော့ဘူးဘွားကြရဲ့လားအေးဒါကြောင့်မလို့ဘတော်မှာအတ္တဟိကိရာဒုတ်တမောတဲ့ပါဠိကဒီလိုလာတာဗျကိုယ့်ကိုယ်ကိုစုံမရဘူးကအလုံးမတမ်းမှာခဲရင်းနဲ့တဲ့အောင်မြင်ခြင်းရင်ကိုယ့်ကိုယ်ကိုစုံမထားပါအားလုံးတော့ကြပြီနော်အေးဒါကြောင့်မလို့ယောဂရမှတ်ထားကံကအကျိုးပေးတာမှန်တယ်များတော့ဒီကံမှန်ရင်တခြားအကျိုးမှာလားခန္ဓာလားပါဠိကလည်းရှိတယ်ဒီဒီသားပဲလေဗျာကုသလံကုသလံကမ္မံဝိပါကနံခန္ဓာနံကတ္တသာရူပနံကမ္မပစ္စေနပစ္စယောဟုတ်လားပဋ္ဌာန်းကြတော့ပြန်ကြည့်ပါလားကမ္မပစ္စယောဝိပါကပစ္စယောအခုမှမေ့ကြည့်နေစောင့်နေလိုက်ကြည့်ပြောကမ္မပစ္စယောဝိပါကပစ္စယောရတယ်မလားဘာပြောတာတုံးအဲ့ဒါပြောတာယွတ်တာယွတ်တာဗျာပြိုင်ပွဲဝင်ကျင်တာပဲရှိတာပဲငါပဋ္ဌာန်းပြိုင်ပွဲတို့မင်္ဂလာပြိုင်ပွဲတို့ပရိတ်ပြိုင်ပွဲတို့ပြိုင်ပွဲတွေသာဝင်နေတာကိုကျွတ်တာဘာမှမသိဘူးအမှားမှလုပ်နေကြတာအင်းဒါကြောင့်မလို့လည်းဘာမှအနှစ်သာရမကြံမဲ့နဲ့သူများလိမ်မများခံနေရတာဟာဘာကြောင့်လဲဆိုကိုပိုင်ညာမရှိလို့ဘာညာမရှိလို့လဲဟဲ့ကိုတက်ပြီးသားဟာတွေပဲဓမ္မသက်သာပြိုင်ပွဲတွေဝင်နေတာပဲဗျဖခင်ကပြောတာပဲတန်ခေါပဏိတံဒုက္ခံသမှုဒိယံပဟာတပန္တိမေဘိခဝေပုပ္ပေနာနုတေတုဓမ္မေသုသက္ခောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိသဥဒ္ဓပါတိအာလောကောဥဒ္ဓပါတိဘယ်ထဲမှာပါတော့ဘယ်ထဲမှာပါတော့ဘာပြောတာတော့ကဲကိုယ်တိုင်ရွတ်နေတာပဲဗျအဲ့တော့ဘုရားပြောတယ်တန်ခောပဏိတံဒုက္ခသမုဒယံဟေးသမုဒယဖြစ်ကြောင်းပြောတယ်ဟာဒီသမုဒယသစ္စာဒုက္ခဖြစ်ကြောင်းပြောတယ်ဟာဒီသမုဒယသစ္စာကိုတဲ့ဒုက္ခဖြစ်ကြောင်းသမုဒယသစ္စာကိုပဟံတပ်ပန်တိမေဘိက္ခုတဲ့လိုက်ပါတဲ့ဘာလို့ပါတယ်တို့ကဘာလို့ဘုရားကတို့ကတော်တော်ကြည်ညိုပုံရတယ်ဘုရားတော်တော်ကြည်ညိုပုံရတယ်ပြိုင်ပွဲတွေတော့ပဲလုပ်နေဖို့စိတ်ကူတာဗျအနှစ်သားပေါအောင်လုပ်ရမယ်စိတ်မကူဘူးဒါတွေကြောင့်လို့သာသနာကလှော်ရင်နဲ့မဟာကံတော်ဆော်ပြားကြီးပြောသလိုလှော်ရင်နဲ့တိုက်တဲ့ဓာတွေကတော့ထိုးထိုးတောင်းတောင်းနဲ့ဇေဒီပထုတ်တွေကပေါ်လာပါရဲ့ဒါပေမဲ့ဗုဒ္ဓဘာသာတွေကနှလုံးသားထဲမှာစစ်မှန်တဲ့ဓမ္မအတိတ်တွေကတပြိပြိဆုပ်ယုပ်ဆုပ်ယုပ်လာပြီကိုယ်ပွယ်မှုတွေကမှားလာပြီးစိတ်တုံးမှုတွေကရောင်ချာချာပြက်ကုန်ပြီဟုတ်ကဲ့ရဲ့လားဒီလိုသာနှလုံးသားမှာညံဖျားမပွင့်အိန္ဒိယနိုင်ငံလိုဖြစ်သွားမယ်ဘာဖြစ်သွားမလဲသာသနာကွယ်သွားမှာပေါ့ဗုဒ္ဓဂယသွားကြည့်လိုက်လေမစင်ပုံနဲ့ကလမစာလီပဲတွေ့ရမယ်ဟုတ်တယ်မလားအခုမှမနေလိုက်ရှင်းနေရတာဗျာကကြည့်စဉ်းစားနော်အဲ့လိုဘာသာရေးကိုယ်ပွယ်မှုတွေအတိညာဉ်တွေကရောဆွဲရောဆွဲနဲ့ရောင်ချာချာလုပ်ရင်သာသနာကွယ်ဖို့သာပြင်သာဒါကြောင့်သာသနာမကွယ်ချင်ရင်ဝင်းထဲမှာဘာဖျားပွင့်အောင်လုပ်ရအောင်အဲဒါကြောင့်မလို့သားတွေသမီးတွေနှလုံးသားထဲမှာညံဖျားတည်နိုင်မှုလိုတယ်ဟုတ်လားယနေ့လူငယ်နာဝယ်လူကြီးယနေ့လူငယ်တွေရဲ့နှလုံးသားထဲမှာတစ္ဆာအသိဉာဏ်သာသနာစိတ်ဓာတ်ဘာသာရေးသာသနာရေးစိတ်ဓာတ်တွေအသိဉာဏ်တွေပွင့်လင်းရိုးသားစွာတည်ကိမ့်နေမှလည်းအနာဂတ်သာသနာအရှိကတည်တတ်နိုင်မယ်လို့မှတ်ပါသဘောကျရဲ့လားဒါကြောင့်မလို့လူငယ်တွေတိတ်အရေးကြီးပါတယ်။ယနေ့လူကြီးဆိုတာကတော့လူကြီးဆိုတာကတော့သိက္ခာနည်းလို့ပြောတာပါပဲ။လူကြီးဆိုတာပါတော့။ဟာလူကြီးလာတယ်လူကြီးတို့ကလူကြီးလူကြီးဆိုပြုံးပြီးလုံနေသိက္ခာနည်းလို့ပြောတာ။ဒါကြောင့်လူကြီးဆိုပြုံးပြီးနဲ့လုံနေအဲ့ဒါသိက္ခာနည်းပြောလို့ခေါ်တယ်။သိမ်းပန်းပွင့်တာတဲ့ဗျ။ဘာပန်းပွင့်တာလဲဟဲ့။ဒီမှာကလေးနဲ့လူကြီးကလည်းဘယ်ဟာကများတော့ဟေ့ဒါကြောင့်လူကြီးဆိုတာသူများအတွက်အတာဒါသူ့အတွက်အရင်လုပ်နေရနေတာဟဲ့ဒါကြောင့်လူငယ်တွေကြတော့ယောဂီတွေအများကြီးနှလုံးသားထဲမှာဘာသာတရားကိန်းဝတ်ထားဖို့မလိုလားလိုသလားယေကဲမတ်တာဒါပြဘုရားမဟုတ်ကဌာနပယ်သလားမပယ်ပါဘူးဗျာမယုံရင်ခဏနေလာလူလက်အကုန်လက်ခံတယ်ဒါတေချာပြောပြတေချာဌာနပယ်တယ်ထင်မှာဆိုလို့ပါမပယ်ဘူးမပယ်ဘူးသို့တော်တစ္ဆာမတိတဲ့ဌာနဟာအကျိုးပေးလို့ရှိရင်အဖြူကံတသက်ကအကျိုးပေးရင်ဘာတစ္ဆာလဲအဲ့ဒုက္ခတစ္ဆာအကျိုးပေးမှဆိုလို့အဖြူကံကြီးတသက်ကအာကိုတင်အာမကိုတင်အဲ့ဒါကိုစွန်ကပြောခဲ့တဲ့လူမမာကကောငါအဖြူကံတသက်ကလေးပါလားလို့ तू သိရလားမသိတော့ तू လောက်တဲ့အဖြူကံတသက်ကလည်းတစ္ဆာသိလောက်တယ်လားမသိပဲလောက်တယ်လားမသိပဲလောက်တဲ့အလုံးမှန်များဌာနကြောင့်လားဆင်းရဲကြောင့်လားဟောငါအဖြူခံတက်တဲ့ဆင်းရဲကြောင့်သမုဒယသစ္စာပွားရင်ငါအနာကအကျိုးပေးဒုက္ခသစ္စာရမှာပါလားဆင်းရဲချိုးကြီးရမှာပါလားလို့လူမမာကတော့သိလားဟာမသိတော့ဟောကမင်းဒါလေးအာကိုရမှာမင်းဒါလေးသတိရလိုက်ပါလားဟုတ်တယ်အာမကုန်ဘူးလားကောင်းပြီအမဲကံမဲတော့အကျိုးပေးမယ်တဲ့အမဲကံဆိုတာတော့ဒုစရိုက်တရား၁၀ပါးပေါ့ဗျာဟုတ်မလား
Dutrai jaga kaya dutrai, tomba. Panadi pada, arina dana, kame itu mesasara. Wasi dutrai, pagi dong. Mudawara, pitunawasa, prudawasa, sama belabawasa. Wasi dutrai, mana dutrai, pagi dong. Abeza, biabada, mesadeti. Oh, labi ya mesadeti, pagi dia. Oh ya na, abeza biabada mesadeti. Mata yogro, tak kaya deti, tatra deti, osira deti, tomyodi. Mapo di tukati guro makangko rutwa. Tukangko daga mapo nebango we kangko ta. Tekaya tatara osira dedi tomyo di tukati gu makangko pa. Tekaya dedi jalan te dana di laga acupi me so yeno nabi yao ngay mahi de. Simena? Tekaya tatara osira dedi tomyo ga tukangko daga palo mapo nebang. Tu dawe kangko ta. Menya po nyame yao nebang me yao tuga kangko me. Mada no? Menega hobi ala dan niyata mesa deti tongyuga ro tukti gule kangkwa me neibang gule kangkwa me apa eliba gule soe chame mesa deti ya. Bodoh ni lah. Tengah malu deti mai yogi logo tempera ra takaya tatara usira deti tongyulu na tenen. Hala, piro ahe juga deti akriya deti nadi ga deti di deti tongyulu cangkwa me biola biola la biola de. Eri dedi dengan ini kotor lade, ahi juga dedi kah kotor lade. Tila pada peramata dedi ne, aitra neimana dedi. Tahu tak kau nama gua kugu raga tila pada peramata dedi. Pura buara rigo kugu raga aitra neimana dedi. Per dedi ne de ura tu amalo. Per dedi ne tu amalo. Per dedi ne amalo tu aje ayau yang balu amalo. Enya yang balu amru, senja aja. Tuh cuma, tiap rumah sih yang jangan ni. Senja no, kuku gule, melayu mana? Tuh niaga gule, melayu ni bahasa ni. Alu semua siapa lah? Tuhan kau paksa ya lah? Telau halu mana? Tuhan mau paksa ni lah. Pujilah macam ni nak. Kau mesti tahu ni. Amerika, mero acupi me, mero acupi tu. Cakalah apa yang lewung lah he? Amerika ni mah mesti ada di mana bau lah. Eh, mesti ada di gua. Siapa yang niat tak mesti ada di gua tu orang mata. Bukan lah. Apa itu asalnya? Besi besar ni ada. Awam ni, awam ni ada. Siapa yang siapa yang ada? Siapa yang kau ni lekau ni ada? Macam kau ni lemak kau ni. Cilik tu ni siapa yang kau ni terus terus. Tapi saya kau kau, saya saya kau kau. Kau mana siapa yang kau mana? Ni nampak macam siapa lah. Macam macam kau bisir macam kau hidup luar pamer ini. Oh, cik. Apa itu asalnya? Ada ni ada aja. Yang makau ni anak lelaki balada ni nak uga tenaga lu tulu salu sara time ni, terlalu tamman ni jani umai ni. Oh si, yang makau ni le, makau lu, kau ni anak le, kau. An ekaya kan, elu tu ni anak cakup bersih bersih jora dago, abis salu jora. Macam la, dah jam lu le, abis itu milih abis jam ni anak lu le, pasir larung sura ekah jadi mau ni cia nanti tu ira me. Kena nak jang kah le jora. Mau ni cie ada lu cie awal ni bawa lagi lah. Akan kah nak jual lagi? Sebab ni, tu aku tahu ni akan kah ni ada. Padahal, ati ngah turun ni dah gugur ya. Macam apa yang go? Oh, dah tu jangan tu dia. Tadi kita dah tercakap lah, Amerika lah. Amerika meru aju pide. Tapi tadi temui siwa ye sudah agak juga lah Amerika lah. Eh, Amerika ni. Tapi tenegon tenega, mulingan yang mojo, yang mana aceh kau ni apa gol? Bekan yang aceh kau nala. Aceh apa ya? Merah aceh so di sana apa elemen lah? Batas sale. Jaya dia batas sale. Hei, dok batas apa? Ni malu jangan istan. Saya aceh amma. Amerika ngah batas sa. Jaya dia lihat macam tu orang Amerika ngah batas sa. Ni malu jangan om. Sengkara nebio, ahonya bi sengkara. Jangan jauh bangun pada ngara le. Apa tu? Ama kau tu? Tapi tu cuit tadi tami siwa ini, cai ini kau ni dari bisulah sih dala. Mereka turun niat yali nampak niat yali tay mala tay don siwa la kurang lulu terkong cuit mau buat. Kau, kau mila punya cuit sih dia tua le. Kurang lulu sih jangan terkong cuit mau buat. Kurang lulu lepas asih dah boleh sih dulu entai ne. Kau turu gol dia hobi mana lu, apa sih mana ni, mana buat yau yau tuan le.
ကိုယ်တော်လိုမဟုတ်ဘူးတဲ့ကိုယ်တော်ကတော့အိုးမရှိအိမ်မရှိတဲ့ချက်ကလေးအိမ်တိုင်းနဲ့တပည့်တော်တို့မှကတဲ့ရှင်များတို့ကလည်းတခေါင်ကျွတ်တယ်တပည့်တော်တို့မှအတိုင်းနဲ့အုံမဲတဲ့အတိုင်းနဲ့အုံနဲ့နေတာပါတော့နဲ့အတိုင်းနဲ့အုံနဲ့နေတာကဒါဖြင့်တရားဟောတဲ့ဘုန်းကြီးကသွားပြီအကုန်လုံးစရော်ပြားရပြောတယ်ဩခင်များတို့တရားဟောမယ်လေတရုံလုံးတရိစ္ဆာန်ရုံဖြစ်ကုန်ပြီတဲ့စရော်ပြားရပြော
ไม่ละกูเต้เต้ดูเท่ตัวลูกยาเลยสักลุงยืนเสียมาลูกสรุปยาเลยโอ้ชีน่ะอากงนึกคิดมีเนี่ยสรุปสักลุงนี่ก็อันนี้เราทาวด้าลันซันนี่เลยบาเบลูเลยอันนี้เราลันซันตัวเล่นนี่เลยอันนี้เราโยอีมาตัวเอาบาเบลูเลยโยวิดามลูกโยตาวิดาอันนี้เราจินจีนี่เลยอันนี้เราโยตัวเราทุ่งนั้นไม่ใช่นักกูรักโยวิดามลูกอันนั้นตัวใจละแค่ได้จำมาลูกมันได้ได้ยกไปดูพ่อจุดมาแต่ถ้าหากสิลูกแค่ตรงนี้กันนี่ฮะจริงไหมอเมริกันนี่แหละมันชิวราชินะล่ะแต่ใต้ตรงนี้สิวายเนี่ยเชิงคนน่ะบาดันดงอเมริกันท่านี่อเมริกันอ่ะเมื่อเราจะไปบาดเจ็บสาเออเขาตาบอดดกดีดกขาดเจ็บสาแต่ค่ะอับชิวอเมริกันเนี่ยบาดันเลยเฮ้อับชิวอเมริกันสิละกันเลยสิดีเลยอับชิวอเมริกันสิละกันโอ้กูต้องกังวลเลยว่าเรามาสับว่าเนี่ยบัวเรียนยัดดินเนี่ยลงดินเนี่ยบัวเรียนชิวราชินะล่ะเอออะไรนั่นเป็นเจ้ามาติดติดช้าช้ากูจะกันนะว่าต้องวันเนี่ยหอบยาวไหมเข้าใจเนาะเออจะจำมันรู้กูตัวเดียวมาอาบุตรย้อนมาเดียวบ้านเนี่ยบ้านเลยผิวอเมย์ย้อนแรกกันผิวอเมย์ย้อนแรกกันก็จูบไปเลยลูกศิษย์ผมสุดท้ายก็รู้ลูกไล่ตาก็ผิวกันฮัลโหลเย็นเนี่ยเอขานาก็อเมย์กันเข้าใจเนาะลูไลก้าชิมุตมินาดาราก้าผิวกันไต้หวันกันไอ้ดินเนี่ยเอ็กซ์ไลดาก้าอเมริกันเข้าไปเนาะแต่ผิวได้ปลายย่อหรอถ้าผิวอเมริกาได้กังอ่ะดีใจเนี่ยมาละจูบไปมาละผิวอเมริกาได้กังอ่ะผิวอเมริกาได้จูบไปมาปะแต่ผิวอเมริกาได้จูบไปสุดาบาเล่พยาลุไม่รู้สิยังติดจำไม่ผิวอเมริกาได้จูบไปก็ได้เต็มเต็มผิวดอเด็กก็บ้าดงเต็มผิวดอผิวยองผิวอะไรก็ผิวกันเส้นผิวอะไรก็อเมริกันชีวิตเราเนี่ยสายอะไรนั่นตัวเองเรามันนี่อะไรสายอะไรชีวิตเราเนาะเส้นไม่หมดเส้นผิวนั่นตัวมันนี่อะไรชีวิตเราเนี่ยสายอะไรสายจริงมั้งล่ะนั่นตัวมันนี่อะไรลีนี่จริงมั้งล่ะแต่ตรงมาสวยอะไรอ่ะแต่ดันซับเส้นไปยังสีดำเลยอ่ะพี่จริงมั้งล่ะมาพี่จริงตรีท่าเราไล่เองบ้านก็ได้เชื่อชื่อมั้ยไม่เชื่อมั้ยเราไล่มาเรียนเลยลูกก็นอกกับประกาศนาก็เย็นห้องห้องยังล่ะตะยิกขาตะยิกขาก็เบสีเนม่าไม่ดีลูกมาเจ๊ขมิงก็เย็นมาอะไรแต่เนี่ยไม่ชิลล่าชิดล่ะเนอุ่นนับจะมาหอบยาไหมเจ๊เจ๊เจ๊เนี่ยหอบยาเหมือนเนอุ่นจะมาก้ามีก้ามีก้ามีท่านเนี่ยอะไรอ่ะอับชูได้มาบ่ายแล้วล่ะเลยถ้าจำไม่รู้ยกไปดูสิบชูดอเส้นพี่อะไรก็อเมริกันผิวพี่อะไรก็ผิวกันฮะผิวไม่ย่อได้กันจูบีสวยนะก็สวยอย่างพี่สวยอย่างตัวอะไรก็ผิวกันนะก็พี่อะไรก็อเมริกันจริงอย่างมันตามสวยอย่างนี้ตัวนี้สะอาดพี่เชื่อมุลาตรีท่าเส้นผิวเราสวยนะก็ยามาเมย์ยามาเมย์เนี่ยกูได้น้องเงยไม่ขันยาบาบูเด้ทำไมเงยได้ดีเงยขันยาแล้วออนี่อเมริกาบาลีออเรอัตันนิวเส้นไม่ชันตาสว่างน้ำไม่ชันตาสว่างนี่ได้ไม่ช้าอย่างละช้าเนี่ยละกูได้มาขันยาละก็ผิวกันอ๋อเห็นได้แต่นี่ได้ช้าละก็อเมริกันกูกูได้มาขันยาเลยเส้นไม่เสียอีเลวอะไรพี่ชิมุนะมาด่าเสียอีใครฟันหายตรีดาตรีดาเนี่ยละก็มาด่าข้าเราเลยยูทูบวันเนี่ยเชิงคนนั้นหรือตรีดาท่าดอกมาด่าอ่ามากูไปเนี่ยแล้วสิดาหมอกูได้ลูกก็ได้แล้วหมอบุเฮ้ยล่ะแต่เช้ามาไม่ได้เสียใจได้ลูกนี่ได้ก็ใส่ชุดละป่วยอยู่ที่ท้องนาบยาไม่ได้ป่วยอยู่นาที่ท้องนาเนี่ยที่เนี่ยเจ้าน้ำไม่ได้บาน้ำไม่ได้เว้ยเนี่ยแต่เช้ามาก็ใส่ชุดละที่ท้องนาดาบยาไม่ได้เสียใจเลยป่วยอยู่นั่นมาเลยป่วยอยู่นั่นมาที่เนี่ยดีกว่าอายุเยอะกว่ามีแต่ที่ชุดที่เนี่ยเดี๋ยวเราเข้ามาดีเดี๋ยวที่ชุดเดี๋ยวไอ้เราสรุปเช่นเนี่ยเข้ามาที่เนี่ยกูทาร่าเลยมิวชันน่าเลยฉันนั่นที่เนี่ยยังไม่ไหลเลยที่เนี่ยกูมิวชันใครเนี่ยตะคาจิบาล่ะตะทวีเตียวตะทวีเตียวปะสันชิโลเลวเวราอะล่ะตั้วไปแล้วมาตุเลกั่วจิจิฮ่าก้องได้ตะกว่าเลกั่วดิก็ก้องตากว่าตระบี้ก็ตองดูเลยธรรมะเดียวจี้แล้วญะลงปิ้วน่ะพี่น้องกัดเปล่าเสียอะไรอะล่ะเลสบ้าหมดบ่เด้เม็ดดิเด้ไค
ตะเฟ้ลุตาပြောတာจันนากั่วกูนันตาเจ็ดตะเฟ้ตုံးเนาะพ่อเนี่ยเราตะเฟ้ลุไปပြောมั้ยจันนานันตากั่วกูแท้ตုံးหุบล่ะตะชุบ้ามาไม่ติวะเนี่ยเสียยี้ไก่พันเนี่ยดิไม่ชูล่ะชื่อดล่ะเอ้บ้ามาไม่ติวะเสียยี้ลุ่นน่ะมวยแม่ตาเปลี่ยนทาอะรู้ตัวจ่ะพี่เนาะชิงว่าชิงล่ะเอ๊ะถ้าจ่ะไม่รู้อผู่อเมยย้อได้กันก็อผู่อเมยอโจไปมาเว้ยจะมามั้ย นามะเลอโจบิรากะอตุตเกเบาละเนสัญญะขันญะขันเนสัญเนขัญญะขันสติอะภิญ9ยะสัญ9ยะขันตะปะกะสันตะปะกะขันอะรอสัญญะรากะอภุกันขันยะรากะพิจิณะล่ะพิจิณะตริทาถ้าภิญใต้เนไว้เนกะนาเนอเปญเนอปาเนอมอเนอจวาเนเฮลิวาลาตอกๆซะๆมุมุยูยูเนลุกะเดกุตุริกะก็อาโกเตอามโกเต ဘာကံမလို့လဲပြောင်းပြောအဖြူအမဲရောတဲ့ကဘာကံမလို့လဲဟဲ့ဘာသစ္စာပွားခဲ့တာလဲမသိပါဘူးဟောဒါမလုတ်ကောင်းမှလားလို့တည့်ရလားမသိပါဘူးမသိတာကဝိသပစ္စယအချိုးတရားလားအကြောင်းတရားလားအကြောင်းတရားကအချိုးပေးလိုက်လို့ရှင်ဘာသစ္စာလဲချမ်းသာကြိုးလားဆင်းရဲကြိုးလားအချိုးပေးဗနမျိုးပါလဲ ชูเป้บรรณမျိုးပါလဲသင်ဖြူတော့ရွှေနကရမမအတုတကယ်ဘယ်ဟာစိုက်တော့သရိတာဘယ်ဟာမှသာမစိုက်ဘူးပြောတာရုပ်ကတော့ကျူးလွန်လာတဲ့ကံတွေကရှိမရှိဒီတမအများကြီးဗျများကြီးများကြီးရုပ်ကတော့မှမဟုတ်ဘုန်းကြီးကအစအာမငယ်နဲ့ဟုတ်တယ်ဒီကံတွေလုတ်ထားတာတွေမရှူလားရှိသလားအဖြူကံတက်တက်အာကိုထားတာလည်းရှိတယ်အမဲကံတက်တက်လုတ်ထားတာလည်း အဖြူအမဲကံတက်တက်လုတ်ထားတယ်ဒါဖြင့်ကံရဲ့အကျိုးပေးမှန်တယ်ဗျဘာသစ္စာလဲဟာဒါဖြင့်ဒုဒကဓမ္မတွေဒီကံရဲ့အကျိုးပေးမှန်များဒုက္ခအကြည့်ရမှာမို့ဒုက္ခမရခြင်းဒီကံကိုဘာနဲ့ဖြတ်ရမလဲအဲညာနဲ့ဖြတ်ဆိုခန္ဓာဘာရအောင်လုပ်ရမလဲဟာဒါဖြင့်ခန္ဓာညာတဲ့အလုပ်တွေတခြားလုပ်လားဝိပဿနာအလုပ်လားအဲ့ဒီဝိပဿနာအလုပ်ကတော့အဖြူအမဲမရောတဲ့ကံနဲ့ဗျ ဘာကံလဲဟဲ့အဖြူအမဲမရောတဲ့ကံကအဖြူအမဲမရောတဲ့အကျိုးကိုပေးမယ်ဆိုတော့အဖြူအကျိုးပေးလဲဒုက္ခသစ္စာအမဲအကျိုးပေးလဲအဖြူအမဲရောတဲ့အကျိုးပေးလဲအဖြူအမဲမရောတဲ့အကျိုးပေးတယ်ဆိုတာကနိရောဓသစ္စာနိဗ္ဗာန်ဗျရှင်းမလားအဖြူအမဲမရောတဲ့ကံကအကျိုးပေးရင်ဘာတော့နိဗ္ဗာန်အဖြူအမဲမရောတဲ့ကံကအကျိုးပေးရင်ဘာတော့ကံဘယ်နှမျိုးပါလဲအဲ့ဒီ၄မျိုးတည်းမှာ ဘုန်းကြီးတို့ဟောတာဟောပူတာကတော့ခွဲခြားတိပါကံလေးပြဝေဖန်ပြုပါကံလေးပြလို့ဒီလိုနာမည်နဲ့တက်ပြီးတော့မှဘုန်းကြီးတို့ဟောပူပါတယ်ဟောပါတယ်။နောက်များအကြောင်းကျညွညွနဲ့အခါကျတော့ဟောပြအောင်မယ်အကျဲတဝန်းအခုတော့ကြောညာ။ဟုတ်လား။ဒါဖြင့်ဝိပဿနာလို့ဆိုတာဘာအလုပ်လဲလို့မေးကံဖြတ်တဲ့အလုပ်။ဘာလုပ်ပါလိုက်။ဘာဖြစ်လို့ကံဖြတ်တဲ့အလုပ်ကိုဘုရားကလုတ်စေချင်တာလဲပြီးတော့ရောဂီတို့ဘုန်
သားတွေဘလောက်တနာစရာကောင်းလဲ။ခိုင်ဘလောက်တနာစရာကောင်းလဲ။ဖခင်ရဲ့အတွေးကောဖခင်ရဲ့အယူအဆဖခင်ရဲ့ပြောပြတဲ့စကားလုံးတွေကိုဓာတ်လိုက်သိနိုင်ဖို့များခဲရင်လိုက်တာဗျာ။အခုယောဂီတို့တောင်ပြန်ကြည့်လိုက်ပါလားပရိသတ်တို့ကအချိန်ချင်းသင်တန်းတက်တာတော့မှစစ်စစ်တွေ။ခိုင်ပြောဘူးလားကဲစစ်စစ်တွေရေးရေးပေါ်တဲ့။စစ်စစ်ဆက်ဆက်ဟောတာတော့မှရေးတီးတီးလေးရှိတာ။တချို့ကဒဲဟောတာတော့ငါများဆောင်းဟောနေသလားတဲ့ဒဲဟောပါလားသူမဆောင်းဟောနေသလားအဲ့ဒါအလို့သာမှဒီလောက်ဒဲပြောတာငါများဆောင်းဟောနေသလားမဟုတ်ဟေ့ဆောင်းဟောတာမဟုတ်ဟေ့ဒဲဟောတာဟေ့အဲ့ဒါကိုတချို့ကဆောင်းဟောတယ်လို့ထင်တာကဘာဖြစ်နေတာတော့အလူအောက်နိဗ္ဗာန်ကလက်မခံဘူးဗျဒါပြေယောဂုတာလူအတွေလားလူလယ်တွေလားသိပါတယ်လဲပါပဲနော်တော်တော်အပားလဲတာအပားလဲတော့ဩဟုတ်ပြီအေးအေးဒါကြောင့်လို့ယောဂရယ်အလည်းမအားနဲ့အပါလည်းမလဲနဲ့ခန္ဓာပေါ်ဘာရောက်ရမလဲကဲကောင်းပြီဒါပြလို့ရှိသေးချာမပါအဲ့တော့ကံကြည့်တတ်တဲ့ဆိုရင်အဖြူကံလည်းအားပလို့မရဘူးအမဲကံလည်းအဖြူအမဲရောကံလည်းဒါဒါလည်းကံလေးမျိုးမှတို့အားကိုရမယ့်ကံကအဖြူအမဲမရောတဲ့ကံဟဲ့အဖြူအမဲမရောတဲ့ကံဆိုတာခန္ဓာပေါ်ဘာရောက်အောင်လုပ်တာလဲ
Atau kau pergi, apsu memi orang kanza tercalan, nian lah he. Pinya aku ya mah ya. Atau tiga ni jalan hua lumaria labio, ajak aku kat labio. Macam aku bawa, ha, nian aku surau aku, mampir tapu. Di tiap ni menabul apa, pihon aku mampir tapu secah. Mana, lumba mampir si kuda, tiap lah yang kuda kuda kau kanza kau pergi labio. Tapi kalau lumba makan lelai pada, nian takkan yang tiap ni atuh bau na, tiap ni tanah, tiap ni laut na, ngap tiga ni mula labio na. Ho, tu kalau niat sekarang dia yang gua lumba makan orang macai dah, macai tau. Ngat di gani mulu dari labio nara. Nama labi na adik ayah dari nono ekran. Lumba makan orang gua kata semua ujang ujang sini ada mesti lahir sini lahir. Bahama nama ni di gani kubet ya pun lupa yang kau malam tadi bu. Nekau nong ada siapa itu anak lain nara bahama mesti dia pergi cik di gani kapun. Nekau nong ada bahama nama lembu sura di gani jalan nara lembu lah. Lusa kau nara si de. Bapa le nama le, tuanya la, pun lagi dia bayi, gua lagi dia bayi, ni dah itu, bapa le tahu, macam ni la, bayi cikgu kagui ni ramu, bayi cikgu kagui ni ramu bu, acai macam kongsi jenalu, mana, siapa la, hari kagak yoga tu, anda yang kencing, kuka ya kang, kuat si kang, kuma no kang, kau sangsa, tuanya la, dah ramu sangsa bu yoga tu, bayi cikgu apa pun, bayar mana dia, Belum nak bawa dah, hebat bawa bawa mai, bawa bawa mai. Tengok ni dah, dia cuba mai, bawa macam mana? Alam tu boleh jaya lah. Eh, kau mesti dah beli. Antara kencing yang kukang aku sahaja belum lalu lah. Tapi yang duka kan, lu kencing, bekan aku ya mana? Apiu amai, mai orang kan. Dari nama leh akan cara, oh, mai kuk lu nak kan ni? So, walau, ah, hotel, ngah kudu beli siapa betul? Kudu kudu beli leh ya leh. Tale, tayar. Oh, tiri le, yar le, tale, tayar le, ahle kubi. Kalau tak le, aku bi. Hote, hote. Ngapa angin dia lalu tule? Ngaku tu risi dah be. Tu kudu le tu balu tale. Aku bi, ahle kure, tale, tayar le. Taro, oh, tayar le kalau pasum renata na solis soyo, kudu kan solis soyara. Ada kutukan soli leh sebaya, negara kita payah tegai payah aje, cang aje, tengah aje, yang tengah aje. Kamana mai dili? Ah, di kutuk aje dili dia. Pakai pola lah, buat nama kutuk dili. Saka nanti dili puah. Mereka nata nak soli soyo, kutuk aja cuci rumah sro. Tukti lukanda, nakanda, jemakanda. Tapi mau mau ya? Tadi nama pola lah. Keh, polu pasu tilet tio. Keh, tengkara tu saya. Wenya na, labi, kena ngapa? Ada. Kudugu taya le sura tu cahala tenar lahi. Oh, kudugu taya lah betul balai tenar. Tenar tapi ni dek. Tenar tenar di tapi ni. Acuh kemana tu i dek. Tenar bahannya tu le. Ya ya jauh tenar bahannya tu le. Hei, tenar acuh kemana kah balu kemana tu? Sa, acuh kemana balu kemana le? Kita jumpa tenar yoga tu tu tenar mana? Bayi mama hula hoga lah. Kali aku yoga tu boleh tu ya ni dah kanda bener balai. Dukati lah, dukati lah. Halulu yara lah, stakalu lah. Atika lukare tinggara acu lah, acau lah. Aku yara ni kanda ka. Tapi acau ni acu, ba lukare adu. Paduka sabi lai daru. Tana, lari paduka sabi daru. Aku tu ne sabi lai dala, ku tu ne sabi lai dala. Toh toh di dapur, aku tu ne sabi lai lu. Simana? Ku tu be di apsugan tete mulut, kesam di de apsugan sura, padesan ne. Kuagai dah le. Tapi temu dia tu sah kuagai dah. Abu bater sah ya. Tapi bater sah ne, bater sah sah bilai dah le. Temu dia tu sah ne, sah bilai dah. Tiada la, sah bilah, sah bilah. Tiada la, tiada barang le berdua tiada. Eh, kajam lo dia sah gua bater sah dah le. Ikan sah. Oh, temu nak khati anda buat apa tak boh? Hala. Nak ajar nak buat apa kau tak? Kali bahasa leh. Kita ni yang nyawa tu korban. Tahu di cerita ni mahal no. Kali kan limau ni bawa ujian jalan lah. Kalau tu buat apa dari ya? Kaji aku yang maju awam itu. Mere aku kau dekkan, aku kau dekkan so mere kau tak punya. Tengok ni kau cakap tu gua mera lah, ya lah. Ti biar dia ya lumba pa. Tahu jaya lah. Kali tu aku yang mereka siu mera biar dia. Tiga aku yang mera balal dua tak kama mesti gay. Tayaga le mohor amo mohor le tamab dan tayar liba mabianci. Anu panan nang kutelan nang upadaya waya moh.
ဟုတ်လားအနုပါဏနာမှာဖြစ်ပေါ်သေးတော့ကုသလနာဓမ္မနာကုသိုလ်တရားတို့ကိုဥပ္ပါဒါယဖြစ်ပေါ်လာအောင်ဘာကြောင့်မို့ကြိုးစားသမှာလဲမဖြစ်သေးတဲ့အကုသိုလ်မလုပ်ဘူးတဲ့မဖြစ်သေးတဲ့ကုသိုလ်မလုပ်ဘူးသေးတဲ့ကုသိုလ်ကိုလုပ်ရအောင်လုပ်စမ်းမှာတဲ့ဒါပြောတာဗျအဲမလုပ်ဘူးသေးတဲ့ကုသိုလ်ဆိုတာတတန်တရာလုံးဒုမလုပ်ဘူးတဲ့ကုသိုလ်ကဘာတွေလဲပြန်ကြည့်ပြန်ကြည့်လိုက်တဲ့အခါကျတော့မှယောဂီတို့ဘုန်းကြီးတို့မှဖျားတိုက်တဲ့ကုသိုလ်ကြောင်းဆောက်တဲ့ကုသိုလ်သင်္ကန်းလုပ်တဲ့ကုသိုလ်အကုန်လုပ်ဘူးတဲ့ဟုတ်ရဲ့လားဒုမလုပ်ဘူးတဲ့အတိတ်ကဒုမလုပ်ဘူးတဲ့ကုသိုလ်ကမကုသိုလ်ဗျတော်မလုပ်ဘူးတဲ့ကုသိုလ်ကဘာကုသိုလ်လဲတို့မပွားဘူးတဲ့ကုသိုလ်ကမဲ့ကုသိုလ်တို့မချစ်ဘူးတဲ့ကုသိုလ်ကအဲဒီကုသိုလ်ကိုလွတ်ခိုင်းနေတာဘောဓာလားမလုပ်ဘူးတဲ့ကုသိုလ်ကိုလုပ်ဆိုတာဘယ်ကုသိုလ်လဲဟဲ့ဘာရှောင်းမဆောက်ဘူးတဲ့ရင်လဲဆောက်တာပေါ့ဖျားမတည့်ဘူးတဲ့လဲတည်တာပေါ့တင်ငန်းမလုပ်ဘူးတဲ့လဲလှူတာပေါ့စမလောင်ဘူးတဲ့လဲလောင်းတာပေါ့ဟုတ်ရဲ့လားဒါတွေအလုံးကတို့ဗုဒ္ဓဘာသာတော်တော်များများကလုပ်ဘူးတဲ့သူဗုဒ္ဓဘာသာအစုံအလင်မလုပ်ဘူးတဲ့ကုသိုလ်ကဘာကုသိုလ်လဲမဲကုသိုလ်ဘာကုသိုလ်လဲဒါကြတော့လို့ရကောင်းမှန်းကဲတကယ်အာကိုရကောင်းတဲ့အဖြူအမဲမရောတဲ့ကံကြတော့အာကိုရမှမတိကြဘူးသိကြလားအာမကိုကောင်းတဲ့ကံတွေကိုပဲဘာလို့ကြလဲအာကိုနေကြတာဒါကြောင့်မလို့တတ္တဝါတွေဒုက္ခရောက်နေကြလို့မှန်းရှင်းမလားယေသဘောကျပါလားဟဲ့ဒါကြောင့်မလို့ယောဂတို့အတိတ်ကသက္ကရာတေချာလို့ဘာဆက်လဲဧကံသဧကံသနော်တက္ကဒီဘဝမှာယောဂတို့ရထားတာခန္ဓာပါတပါတော့ဟဲ့ခန္ဓာ၅ပါးဆိုတော့ဒီမှာနေ့တိုင်းနေ့တိုင်းယောဂတို့ရေသာခန္ဓာလည်း၅ပါးသမိခန္ဓာလည်း၅ပါးဘာသစ္စာလဲဒုက္ခသစ္စာဘာသစ္စာလဲဟဲ့ဒုက္ခသစ္စာချမ်းသာချုံမှန်လားဆင်းရဲချုံမှန်လားအဲ့တော့ခန္ဓာ၅ပါးမတီးဒုက္ခသစ္စာလို့မတီးမတီးတဲ့အတွက်ကြောင့်မလို့မတီးတဲ့အတိုင်းကိုယ်သားကိုယ်တော်ခင်ရမှာပေါ့ကိုကိုကိုတော့ကိုသမီးကိုတော့ဟိုတချက်ပြသားရတဲ့နည်းဒါလားမခင်နဲ့လေသတိထားမပေါ့ဟွန်းကိုတော်တို့ကဘုန်းကြီးပြောပြောတာဘုန်းကြီးကတုံးကြီးတဲ့သားသမီးမရှိပဲဆွတ်ဆွတ်ပြောနေတယ်ကိုသားသမီးကိုမချစ်ခွေးလားတဲ့အမေပြောသေးတာပြောသေးတာကိုသားသမီးကိုမချစ်ကိုသားသမီးကိုမခင်ခွေးလားတဲ့ဟမ်ခွေးလဲကိုသားသမီးကိုမခင်လားခင်လားလူကတခါမွေးဘယ်နှယောက်တယောက်အမွားဘူးမွေး2ယောက်တိတဲ့တူ3ယောက်တလောကချန်တယ်မှာဖလာရတာ4ယောက်ကဲဒိတ်ကုန်ပြီ4ယောက်ကဟုတ်ရလားခွေးကတခါမွေးဘယ်နှကောင်ဟာ10ကောင်တရာစင်စတယ်မမွေးလားမွေးတယ်လားဟာမွေးလိုက်တာခွေးလေးတွေညာတခါတဲ့အမေးရနှုတ်အုံများပြစ်သိမ်းအောင်စွန့်နေလိုက်ကြတာများအမေးတကောင်နဲ့တကောင်6ယောက်နဲ့ကန်းဟာတကောင်တိုးလိုက်ခွေးလိုက်ကြိုက်လိုက်သူတို့ရဲ့သွားချွန်ချွန်လေးနဲ့အမင်းတို့အုံကိုဆွဲလိုက်တာများသွေးစသွေးနာတွေတော့အမင်းတို့အုံမှာထွက်နေပြီဗျဟုတ်ကောရလားဒါတောင်များအမေကြီးရနေဘင်းလို့များထားငေါက်သလားဘာဖြစ်လို့ဟောတဲ့ကုသမီးသူမချူလားချစ်လားဒါကြောင့်ချစ်လို့ချစ်လို့ဟမ်ချစ်လဲတော့သူသားသမီးသူနိုးတိုက်တာများမဲ့တိုက်တာလားပြုံးတိုက်တာလားခွေးပြုံးတာမြင်ဘူးလားဟုတ်ပါဘူးကိုကပြုံးတိုက်တယ်လို့ဖြေတာဖြေလေခွေးပြုံးတာမြင်ဘူးလားဟာဗျာအမေလောက်တာခွေးပြုံးတာကွာဟုတ်ကဲ့ဒုက္ခကိုရီမွေခွေးကြောင့်လည်းမသိဘူးသခင်ကအပြင်ကပြန်လာအမလေးအိမ်ကမွေးရတဲ့ခွေးကမကြုံလားကြုံသလားအမိကုတ်ကြုံတာလားခါပြီးကြုံတာလားအဲ့ဒါခွေးပြုံးတာဗျအဲ့ခွေးမရသူကလေးတွေညာနှုတ်တာဘုကနေဘုကနေအမလေးအမိများခါပြီးတော့ညာတိုက်နေလိုက်တာမချစ်လို့လားချစ်လို့လားပြောလိုက်ပါအောင်လားကိုသားမိကိုမချစ်ခွေးလားလို့ခွေးလည်းသူသားမိသူမချစ်လားချစ်သလားရေကဲချစ်လွန်းတဲ့အခါကျတော့စဉ်းစားကြည့်ပါတို့ကြမခင်ခွေးလားတော့မဟုတ်ဘူးမခင်ခွေးမဟုတ်ခင်ခွေးဟေးတော်ရရကြီးသားအမြိုက်လားတယောက်တည်းမွေးတာလား98ကလေးပစ္စည်းဥစ္စာတွေခင်မဲဆွဲလန်းသေတော့မသိခင်တစ်သိကြီးသေတော့ဘာဖြစ်လဲဟေးဘာလို့လို့ခွေးဖြစ်တာလဲအဲဟုတ်ပြီရရပြဘာလို့ခွေးဖြစ်တာလဲခြေသားဖြစ်ကိုယ်လက်မကျတယ်ဘာလို့ခွေးဖြစ်တာလဲခင်လို့ဟုတ်လားတော်ရရကြီးဘာလို့ခွေးဖြစ်တာလဲတို့တရားဓမ္မတွေကိုသားသမီးကိုခင်ကြလားဒါကခွင်ကြရတာခွင်ခေါ်တယ်တို့တရားဓမ္မတွေကိုသားသမီးကိုခင်ကြလားခေါ်ရအောင်မလားရှေ့ခေါ်ရအောင်မလားခေါ်ရရင်လည်းခွေးဖြစ်အောင်ကြံတော့လာပဲမခင်ခွေးလားခင်ခွေးလားခင်ပါနဲ့ခင်ခွေးပါနဲ့ခွေးတထထဲ
ตะแต่ขินเย็นบาเพิ่นมะเนถ้าเบ้นี่ได้ขินเนี่ยเมเนจินาเนี่ยอ้าตอดได้บาได้แต่เราจ้องไล่ปูไปได้กันจะตะตายเย็นตะมีเย็นเมเมตะได้มั้ยล่ะชิดนั้นไล่ตีดาเว้ยอะบาลุดาโดขินลุบาลุไล่ดาโดสะไล่ดาขินลุบาลุดาโดเมเมวินะกะตะนาเนี่ยตะมีขันนาเนี่ยเผ่เผ่วินะกะตะนาเนี่ยตามีขันนาเนี่ยงาเนาะเข้าไล่ลุงาตวยไล่ลุเฮ้ အမေဝင်ကဒေါသနဲ့တမိခန္ဓာနဲ့ဖေဖေဝင်ကဒေါသနဲ့သာသမိခန္ဓာနဲ့စမ္မာသဗ္ဗုယလားတနေ့တနေ့လောဘနဲ့စက်ဒေါသနဲ့စက်မောဟနဲ့စက်ဒိဋ္ဌိနဲ့စက်ဟမ်တနေ့ကိုဘယ်နှစ်ချိန်လောက်စက်နေလဲနှစ်ကွက်ကနေဘယ်ကွက်ကူးနာအတိတ်မှာလားပြစုတ်ပတ်မှာလားဒါပြန်ဘာလုပ်နေကြရတော့မစက်ရရင်ကို ถ้าไม่ใช่อย่างมันนี่นายบ้าမျိုးတော့ငရုတ်တိမျိုးဘာမျိုးတော့ဟုတ်အဲ့ဒါနောင်ချွတ်တနည်းတယ်လားဓနုတွေသွားမေးကြည့်လိုက်ပါလားအမောင်ဖန်ချက်တယ်ဓနုကဓနုပဲအမောင်ဖန်ချက်ဟိုကပြောလိုက်တာစက်ပြီးတယ်စက်ပြီးတော့ဘာတော့မလဲငရုတ်တိပြောတာစက်ပြီးတော့ဘာလဲတော့အဲ့ဒါမေးကြည့်အမောင်နှစ်ဖက်ဖယ်သွားအာငါ့မှာအတ် ถ้าอมองนึกผ่าเผยตัวอ่ะอะนึกมาอัดเนาะถ้าเรื่องกว่าไอ้นั้นมาไอ้นี่แหละแกๆๆก้าวหนีตาไปเลยนี่ได้นี่ได้ยกกระโปรงนี่บาลุนี่จ้ะเราถ้าตาเยตะเมียสีไว้ตาบาลุน่ะเราขันตาญาณย่อมอลุลุตากะพะขันตาญาณอลุลุตากะตาเยตะเมียสีไว้น่ะฉิงกุนากะถ้าเป็นยกกระโปรงผัดแต่เฉยๆตัดแต่เฉยๆเดี๋ยวก็ไม่เอา อากุจังกุติจีนะบาลีอ่ะตัตตะก็เลยกุตุเนอากุตุเตยะอะเนี่ยอ่ะเด้อถ้าดาเพิ่นดีอากุตุเตยะดีใต้เนี่ยมาล่ะอโจไปมะล่ะอโจไปยังตะชาละอเปเลบาล่ะชะจินล่ะไม่ชะจินบาลุอ่ะมะเลไม่ชะจินบาลุอ่ะมะเลแกชะตุขันนะบาบายอมรู้อ่ะมะเลแกนายกะสุดาแล้วขันตะผิดแยกกะบาเตสะเลตีได้ญานกะตีทวาได้อากุตุฤกะตะมุริยามาผัดชะไล่ดอก